ချင်းမြတ်တာအပြင်နဲ့ညဝေခံစားခြင်းဆိုတာရောင်ပြန်ဟတ်တဲ့အံတစ်ချက်လိုပါပဲ။ဘယ်လောက်ပဲဝင်နေပါစေနှလုံးသားချင်းမျိုးစီနဲ့ဒီချစ်ချင်းမြတ်တာတွေကိုအားလုံးနဲ့အတူညဝေခံစားရင်အထက်မှတ်နေ့ရက်တွေကိုဆင်းရဲလိုက်ရအောင်။ဟိုကောင်းတဲ့ဟိုအားကစားသမားတယောက်ဖြစ်အောင်ကျွန်တော်ကြိုးစားမယ်။ဒီပွဲမှာကျွန်တော်ရဲ့အာယုံကနည်းနည်းတိတ်မကောင်းတော့ဟိုကိုဗစ်ကြောင့်ကိုဗစ်ချင်းကြောင့်လည်းဖြစ်တယ်အဲ့ဒါပြီးတော့ကျွန်တော်တင်ငယ်ချင်းနဲ့ market new ကျွန်တော်အရင်ချစ်တဲ့တင်ငယ်ချင်းနဲ့ကျွန်တော်ရှေ့မှာကစားချင်မှာသူကရှုံးသွားချင်မှာကျွန်တော်အရင်စိတ်မကောင်းအဲ့ဒီတော့ now ဆိုကျွန်တော်နဲ့ market new ကဘယ်တော့မှဟိုပွဲအတူတူနေရာမှာကျွန်တော်မကစားတော့ဒါပေမဲ့ကျွန်တော်ကျမ်းပါတယ်ကျွန်တော်မိသားစုလည်းကျမ်းပါတယ်အဲ့တော့ကျွန်တော်အတင်းကလည်းကျွန်တော်စိတ်မှာဆိုအကောင်းဆုံးတင်းထဲမှာရှိရဆိုတော့ကျွန်တော်ဆက်ပြီးတော့ကြိုးစားမယ်ပို့ပြီးတော့ကောင်းတဲ့အားကစားသမားတယောက်ဖြစ်အောင်ကျွန်တော်ကြိုးစားမယ်အဲ့ဒါပြီးမြန်မာပြည်ကပြည်သက်တယ်အရန်ကြီးတယ်အားလုံးအရန်ကြီးတယ်လာမယ့်ပွဲအတွက်တော့စိတ်ကိုအကောင်းဆုံးပြင်ဆင်ပြီးအနိုင်ပွဲတွေရရှိအောင်ကြိုးစားသွားမယ်လို့အွန်လိုင်းအဆန်ကပြောပါတယ်မနေ့ကရှင်ပြိုင်တဲ့ပွဲမှာတော့ရှေ့ပွဲမှာကစားပေါ်ငွေမှာတင်ကလည်းရှုံးမွေးနဲ့ဂျုံတွေးခဲ့ရတဲ့အချိန်ဖြစ်လို့သူ့အနေနဲ့စိတ်တွေရှုံ့ခွဲပြီးသူ့ရဲ့ကစားပွဲကိုအအောင်ဆိုင်လို့မရခဲ့ဘူးလို့လည်းဆိုပါတယ်ဒါအပြင်နိုင်ငံပြောင်းလဲကြောင်းစင်ကာပူမှာရှိနေတဲ့ကာလတွေမှာအချိန်တွေမှာလည်းပြပြဝဝအနားယူအိပ်စက်ဖို့အခက်အခဲတွေကြုံတွေ့ကြရတယ်လို့အွန်လိုင်းအဆက်ကပြောပါတယ်။ဘလို့အချိန်တွေမှာပဲကြုံကြုံနောက်ဆိုရင်တော့ပွဲကိုပဲအောင်ဆိုင်ကစားသွားမှာဖြစ်ပြီးပရိသတ်တွေအနေနဲ့လည်းမငိုကြဖို့တောင်းဆိုလိုက်ပါသေးတယ်။ပြေးလိုက်ရတဲ့မစ်တယ်ဝေတန်ကပတ်ဟာသူကပတ်ဖြစ်လို့ကပတ်ကိုပြန်ယူပြီးမြန်မာနိုင်ငံကိုပြန်လာခဲ့မယ်လို့လည်းအွန်လိုင်းအဆက်ကဆိုပါတယ်။